Fanny Legends Skin Moscow All Star Skin နဲ့ Stan Skin တွေကိုရရှိဖို့အတွက် Diamond ဘယ်လောက်ထိသုံးရင်ရနိုင်မလဲအားလုံးမျှော်လင့်ပြီးတော့ဆောင်စားနေကြတဲ့ Fanny Legends Skin က Match လ10ရက်နေ့မှာ Mobile Legends Game တွေကိုရောက်ရှိလာတော့မယ်လို့သိရပါတယ်ဒီ release date က confirm တော့မဖြစ်သေးဘူးဗျ Fanny Legends Skin ကလည်းပဲ Alpha Legends Skin တုန်းကအတိုင်းပဲ tanky ရပြီးရင် form ပြောင်းပါမယ်တဲ့ခါတိုင်း Legends Skin တွေလိုမျိုးပဲ Ghost Skin တက် Saver Skin တက်ဆိုပြီးတော့လာပါလိမ့်မယ်အားလုံးမင်္ဂလာပါခင်ဗျာ AMD Game Show ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ရပါတယ်ဒီနေ့မှာတော့ကျွန်တော်က Fanny Legends Skin ကိုဈေးအသက်သာဆုံးနည်းလမ်းနဲ့ဘယ်လိုမျိုးဂုံးစင်းရမလဲ All Star, Ammo, Stan, Sparkle, Automate လိုမျိုး Square Skin တွေအတွက် Diamond ဘယ်လောက်ဖြည့်ပြီးတော့ဘယ်လောက်သုံးရမလဲဆိုတော့ကျွန်တော်ပြောချင်ပါတယ် Event ရက်ကတော့စုစုပေါင်းရက်40ကြာမယ်လို့သိရပြီးတော့ 1 draw Diamond 100 10 draw Diamond 1000ကုန်ပါလိမ့်မယ် Daily discount နဲ့ဆိုလို့ရှိရင်တော့ 1 draw Diamond 50နဲ့ First 10 draw အတွက် 50% discount ရပါလိမ့်မယ် Legend Skin တွေဖြစ်ကြတဲ့ Fanny Legend Skin နဲ့ Gonavia Legend Skin ရဖို့အတွက်ဆိုလို့ရှိရင်ကြတော့ Crest 1600နဲ့ Event Show တွေမှာလဲရမှာဖြစ်ပါတယ်အဲ့ဒီ Crest 1600ရဖို့ဆိုလို့ရှိရင်ကြတော့ draw 105ခုကနေပြီးတော့ draw 120လောက်ထိကို draw လုပ်ဖို့အတွက်လိုအပ်ပါလိမ့်မယ် All Star Skin တကောင်ရဖို့အတွက်ကြတော့ Crash 100အထိစုရလိမ့်မယ်အဲ့ဒီ Crash 100ရဖို့အတွက်လည်းကျွန်တော်တို့အနေနဲ့အခါ55ကနေပြီးတော့အခါ60လောက်ထိကို draw လုပ်ပေးရလိမ့်မယ် Lucky Box Skin နဲ့ Stan All Star Ammo Sparkle Automate လိုမျိုး Square Skin တွေကိုတော့ Crash 600နဲ့ Epic Shop Skin တွေအတွက်ကတော့ Crash 400နဲ့လဲရမှာဖြစ်ပါတယ်ကျွန်တော်အနေနဲ့ကန်ကောင်းခဲ့မယ်ဆိုလို့ရှိရင်တော့ဒီ Skin တွေကို Crash တွေစုစရာမလိုဘဲနဲ့ draw လှည့်ုံနေပဲပေါက်နိုင်ပါတယ်ဒါပေမဲ့လည်းပဲသိရတဲ့အတိုင်းပေါ့ဗျာပေါက်နိုင်ကြတော့အရင်အောင်နေပါတယ် Premium Supply ကနှစ်ခါလာမှာဖြစ်ပြီးတော့စုစုပေါင်း Free Token 36ခုထိရနိုင်မယ် Phase 1မှာ Diamond 1000ပြည့်ပြီးတော့ Diamond 900သုံးမယ်ဆိုလို့ရှိရင် Free Ticket 18ကတ်နဲ့ Promo Diamond 800ထိရပါလိမ့်မယ် Phase 2မှာ Diamond 900ပြည့်ပြီး Diamond 900သုံးမယ်ဆိုရင် Free Ticket 18ခုထိရလိမ့်မယ် Lucky Box Skin နဲ့ Stand Skin တွေပဲယူမယ်ဆိုတဲ့သူတွေအတွက်ကတော့ Free Ticket တွေနဲ့ဒီမယ် AC လေးရနိုင်ပါတယ် Fanny Legend Skin ကိုရဖို့ဆိုလို့ရှိရင်တော့ Event တွေစလာချင်းတပတ်အတွင်းမှာပဲ Daily Recharge Event ရှိပါမယ်တရက်ကို Diamond 100နဲ့3ရက်ဆက်တိုက် Recharge လုပ်မယ်ဆိုလို့ရှိရင်တော့ Token 3ခုထိရပါလိမ့်မယ်လုံနဲ့10ရက်ဆက်တိုက် Recharge လုပ်ရင် Token 2ခုထိထည့်ရပါလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ကတော့3ရက်ဆက်တိုက် Recharge လုပ်ရုံနဲ့လုံလောက်ပါပြီပြီးတော့ Mega Draw Bundle ကနေပြီးတော့ဝယ်မယ်ဆိုလို့ရှိရင်လည်း Token 14ခုထိရလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ကစိန်10လုံးနဲ့စိန်46လုံးနဲ့နှစ်ကပ်ပဲဝယ်ရပါလိမ့်မယ် Premium Supply ကနေပြီးတော့ Free Token 36အပေါင်း Promo Diamond 800ရပါလိမ့်မယ်စုထားခဲ့တဲ့ Promo Diamond အယူတက်ကိုပါထည့်ပေါင်းပြီးတော့ကျွန်တော်တို့တွက်ကြည့်မယ်ဆိုလို့ရှိရင်စုစုပေါင်း Token 36ခုနဲ့ Promo Diamond က1669လုံးထိရှိလိမ့်မယ်အဲ့ဒီ Promo Diamond 1669လုံးကိုသုံးပြီးတော့ draw လုပ်မယ်ဆိုလို့ရှိရင်အခါ20 draw လုပ်လို့ရလိမ့်မယ် Premium Supply မှာက Diamond 900သုံးခဲ့တဲ့ First Stand Draw ကိုထည့်တွက်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့မှာအားလုံးစုစုပေါင်းက draw က82ကြိမ်ထိရှိသွားပြီကျွန်တော်အနေနဲ့ Event စလာကတည်းကနေတိုင်း draw discount နဲ့ 1 draw လှည့်ရလိမ့်မယ် Event ရက်က40ကြာမှာဆိုတော့စုစုပေါင်းကdraw 40ပေါ့ဒါဆိုလို့ရှိရင်အားလုံးပေါင်း112 draw ဖြစ်သွားပြီဒါလို့ဆိုလို့ရှိရင် player အများစုက Crash 1600ထိရနေပြီဆိုတော့ကကျွန်တော်တို့ Diamond ဘယ်လောက်ဖြည့်ခဲ့ရလဲဆိုတော့ Event စစချင်းမှာ Diamond 300 Phase 1မှာက Diamond 1000နဲ့ Phase 2မှာက Diamond 900စုစုပေါင်း Diamond 1800ကျော် Recharge လုပ်ခဲ့ရဖြစ်ပါတယ်အဲ့လိုမျိုးစိတ်ရှိမယ်ဆိုလို့ရှိရင်တော့ Legend Skin တစ်ကောင်ကို Diamond 1800နဲ့ရမှာပါ Gold တက်လို့ရှင်လို့ဗမာလူကြီးတန်းဖောက်တဲ့သူတွေကတော့ Diamond 1000လောက်ထိကိုကုန်နိုင်ပါတယ်ဒါလို့ဆိုလို့ရှိရင်တော့ကိုလူလိုအနေနဲ့ကိုလိုချင်အောင်ရဖို့အတွက်ဘယ်လိုလုပ်ရမလဲဆိုတာတီးသွားလောက်ကြပါပြီဒီနေ့ဗီဒီယိုလေးကိုတော့ဒီလောက်နဲ့ပဲအဆုံးသတ်ပါတော့မယ်ခင်ဗျနောက်တဲ့ဗီဒီယိုတစ်ခုမှပြန်ပြီးတော့တွေးကြပါမယ်နော် Mobile Legends နဲ့ပတ်သက်တဲ့ Diamond တွေကို AMD Game Show မှာယုံကြည်စိတ်ချစွာဝယ်ယူနိုင်ပါတယ်ကျေးဇူးပေးကြလို့အားလုံးကျေးဇူးတင်ပါတယ်